ဂွေးတိုင်းဒေသကြီးပခုတ်ကူခရိုင်စိတ်ဖြူမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန်းမတွင်တကြံကာလနှင့်အပူရန်အနေရအသိပညာပေးတော်ရှိအစီအစဉ်ကို ABLA 10ရက်နေ့မွန်လဲပိုင်းကအခုလိုရိုက်ကူးတင်ဆက်ခဲ့ပါတယ်။အဆိုပါတော်ရှိဆွေးနွေးပွဲတွင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်နန္ဒာလိုင်နှင့်ဗုဒ္ဓကလပ်အဖွဲ့ဝင်စာပေဝါဒနာရှင်ဦးညွတ်အောင်တို့ကမဟာတကြံ၊တကြံမှုအကြောင်းနှင့်တကြံကာလအပူရန်အနေရကာကွယ်နိုင်ရေးဆောင်ရန်ဆောင်ရန်တည်တည်တည်ထိုက်သည့်အချက်အလက်များကိုယခုလိုဆွေးနွေးခဲ့ကြပါတယ်။ဗကြံမှုဟာတရားပွဲကြီးတစ်ပွဲလုံးကိုပြက်စီးအောင်ဖြည့်ဆည်းတတ်တဲ့အတွက်မပြက်စီးအောင်လို့ဒီလိုစွစွယုံလေးပဲရွာပေးပါလို့ဒီချင်းစာသားလေးအဲ့လိုသုံးလုပ်ထားတယ်။ဒါဒီဟိုနောက်တစ်ခုကကျွန်တော်တို့ဟိုဗလာတိယာပြုမှာပါတယ်။ပါတယ်။တာနုကန့်ကိုဆွေတော်စံပြီးတရဖြီတဲ့ပုံးစီမတက်ပင်လုံးညွန်လေးပက်စုဖက်တန်းအနန္တစဉ်ကမုန်းအင်းဒါကျွန်တော်တို့ဗလာတိယပြုမှာပါတယ်။ကြာမီရဲ့အတွက်မှာပေါ့2024ခုနှစ်ရဲ့ကြံဟိုကြရောက်တော့မှာဖြစ်ပါတယ်။ကြံရက်တွေကတော့ဒီခုအင်ဒီလာ73 74 55 66 69ရဲ့ပေါ့နော်။ဒါတွေဟာမြန်မာနိုင်ငံအတွက်တော့အခုအရင်ဆုံးလာလဲဖြစ်နေပေါ့နော်။ဖျက်လွင်ရောက်ပြီးဆိုရင်အမှန်ကြရောက်နိုင်တဲ့အချိန်လေးထိလည်းဖြစ်ပါတယ်။ဒါကြောင့်မို့ဒီကြံထွက်လဲတဲ့အချိန်ကလည်းဆိုတော့ကြံပြုတ်တယ်လို့ပဲပေါ့နော်။ဒီအချိန်ကတူသက်မှတ်ထားတယ်အကောင်းဆုံးပါပဲ။ကျွန်တော်တို့လည်း9နာရီကနေပြီးတော့ဒီနေ့လည်း17နာရီပေါ့။ဟုတ်ပါ။ညနေပိုင်းကျတော့လည်းညနေ3နာရီခွဲရနေပြီးတော့ညနေ6နာရီထိသားလည်းဒါဖြစ်တဲ့ဆုံးအချိန်တို့ချိန်မှတ်ပြီးရပေါ့နော်။ဒီလိုနေပူတဲ့ဟိုမထွက်ခင်ပေါ့နော်။ဒီလိုမျိုးနေလောင်လဲခံမယ်၊ရေလဲပတ်ခံမယ်။ဒါမျိုးမလုပ်ခင်ပါဆိုရင်ဒီခရင်တစ်ခုအနေနဲ့ပေါ့နော်။ဒါမျိုးတွေလည်းနှိမ့်တင်တယ်ပြီးရင်တနခါပေါ့နော်။ဒါမြန်မာတနခါကိုလည်းဘူးသက်တာဟောင်း၊နေလောင်ဆန်သက်တာဟောင်းတနခါလေးနေတင်ပါတယ်နောက်တစ်ခုကကြတော့ဒီခရမ်းလွယ်ရောင်ကြီးဟာ69ရာခိုင်နှုန်းဒီကာဝယ်ပေးနိုင်ရင်ကျမတို့ဒီနေလာမြင့်မှန်ပေါ့နော်နေလာမြင့်မှန်တက်စင်နာတွေလည်းလုပ်တင်တယ်ပြီးရင်အုတ်ထုတ်တို့တပည့်တို့ခြုံလာတို့ပေါ့နော်အိုးအဆောင်ဒါမျိုးတွေနဲ့လည်းဒါကြံနေတဲ့ပါမားတို့မျိုးစောင့်ထားဖို့လည်းလိုပါတယ်နောက်ခြေတဲ့အဝတ်အစားပေါ့ဒီလက်အချိန်ဖြစ်တဲ့တွေခြေတဲ့အဝတ်အစားလေးတွေကိုပွက်ပွက်ချောင်းချောင်းဝတ်တင်တယ်နောက်တစ်ချက်ကဒီရေးပတ်တဲ့အချိန်မှာပြင်းထွက်တဲ့အခါပေါ့နော်ဒီလိုရေဖို့ပက်တဲ့ဂျမ်းနောက်တချို့ဆိုလည်းမိသက်ပိုက်တွေပါနေနေပေါ့နော်ဒါမျိုးတွေပက်တဲ့အချိန်မှာဒီမျက်လုံးနာနှာခေါင်းဒီလုံကြုံကြီးကလည်းသူ့ကယူဆိုင်ပို့တော့လိုရပေါ့နော်အဲဒါအကြောင်းမလို့ဆောဆောကပြောတယ်အိုးအဆောင်ပါတဲ့နဲ့ရေဆိုးနေပြီးတော့အချိန်မှာဆိုရင်ဒါဆောဆောကပြောတဲ့အချိန်ရဲ့ဂျားထဲမှာပေါ့နော်နေ့လယ်မှာခက်တာနားနေခြင်းရှိတယ်ပေါ့နော်အဲ့လိုအချိန်မှာလည်းဒီကစားထားတဲ့ဒီဆိုးဆွတ်တဲ့အဝတ်အစားတွေကိုမလဲပဲမနေပါနဲ့ဒီဆိုးဆွတ်တဲ့အဝတ်အစားတွေကိုနေလန်းထားတင်ပါတယ်အဝတ်အစားအချောင်းနဲ့လဲတင်ပါတယ်ပေါ့နော်နောက်တစ်ခုကဒီလိုပူပြင်းတဲ့အချိန်မှာရေခဲရေနဲ့ဒီဆော့ကစားခြင်းကိုမပြုတ်တင်ဘူးလို့တော့ကျွန်မအနေနဲ့ပေါ့နော်ထင်မှတ်မိတယ်ဒီရေခဲရေကိုနေပူတဲ့အချိန်မှာမသုံးဘူးပေါ့နော်ဒါမျိုးလည်းရှောင်ရည်အနေနဲ့ဖြစ်ပြီးတော့ရှင်းပြပါမယ်။ဒီသတင်းကိုစိတ်ဖြူမြို့နယ်ရုံးကရိုက်ကူးပေးပို့ထားပြီးစိတ်ဖြူမြို့နယ်ပြည်သူစာကြည့်တိုင်း Facebook page တွင်နှစ်တင်သွားမှာဖြစ်ပါတယ်ရှင်။